အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းအကြောင်းတွေကတော့စကတ်တော်တော်လေးနဲ့ကိုရီးယားမာလီတယောက်လို့ချစ်ဖို့ကောင်းနေတယ်မင်းသမီးချော်လေးခင်ဝင်းဝါရဲ့အကြောင်းတွေပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရေမင်းသမီးချော်လေးခင်ဝင်းဝါကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတ
ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ